27ပါနံပါတ်27ကစေးတောင်းအောင်မဲ့အကြောင်းသူပြောတာဖြစ်ပါတယ်တော့ပြောလဲဆိုတော့ဒီပေါ်တော့20ကီလိုဂရမ်အလေးချိန်ရှိတဲ့လူတစ်ယောက်ကတဲ့သူကဒီမှာပေးထားတဲ့စေးကိုသူက25မီလီမီတာစေးတောက်တင်တယ်ပေါ့အကိမကလူနာရဲ့အလေးချိန်ကသာ90ကီလိုဂရမ်ဖြစ်ခဲ့မယ်ဆိုရင်စေးဘလောက်ကိုသူကတောက်ရမလဲသူကတောင်းတာဖြစ်ပါတော့ဒီမှာရှားမဲ့တန်မှုသည်တောက်ရမယ်စေးပမာဏကိုရှာပေးရမှာဖြစ်တဲ့အတွက်အချို့တပုံစံနည်းပဲစပါလို့မလဲတွက်မှာဖြစ်ပါတယ်။အစားကဂိမ်းမြင့်နှစ်ခုဆွဲတယ်ပေါ့။ဟုတ်ပြီ။ပေါ်မှာ x ကိုထားမယ်။အောက်မှာဘယ်လောက်ထားမလဲဆိုတော့90ကိုထားပါမယ်။အပေါ်မှာဘယ်လောက်ထားမလဲ2.5 ကိုထားပါမယ်။အောက်မှာဆရာက20ကိုထားပါမယ်။အကြောင်း x equal to 2.5 by 20 multiply 90လို့ရေးပါတယ်။ကဲဒါလေးကိုတွက်ကြည့်ရအောင်။2.5 ဟုတ်ပြီ။ 2.5 over 20multiply 90ရေးပါတယ်ဒါကြောင့်အပြင်မှန်လေး 11.25 ရပါတယ် 11.25 ရတာဖြစ်တဲ့အတွက်အပြင်မှန်သည် A ဖြစ်ပါတယ်ကဲဒီကစားနံပါတ်22ကိုကြည့်ရအောင်22ကသူကဘာပြောလဲဆိုတော့အဲပေါ့နော်သူကဒီအရသာသူကဒီပေါ့သူဟိုအရသာရုပ်ထားတဲ့သူခွက်တစ်ခုရှိတယ်ဒီနေ့မြင်ဒီအရသာထည့်ထားတဲ့ခွက်လေးထဲမှာဆက်တော့မဟုတ်ဖို့တယ်တော့ဘယ်လိုလဲဆိုတော့လူ၄ယောက်အတွက်တဲ့သူကဟုတ်တယ်မဟုတ်တဲ့ခွက်က 3.12 ဖြစ်ခဲ့မယ်ဆိုရင်တဲ့လူ10ယောက်ဆိုရင်ခွက်ဘလောက်လိုအပ်လဲဆိုတော့တောင်းတယ်အဲ့တော့ဇာတ်တော့ကရှားမေတန်မှုဒီပါလဲဆိုတော့ခွက်အရေအတွက်ကိုရှာပေးရမှာဖြစ်ပါတယ်အဲ့တော့ဇာတ်တော့ဘာလို့လဲဆိုတော့ခုနလိုပဲအချို့လူတဲ့ပုံစံနဲ့သွားပါမယ်ဇာတ်တော့ကဂိမ်းမြင့်နှစ်ခုဆွဲပါတယ်အပေါ်မှာ x ကိုထားပါမယ်အောက်မှာဆရာက30ရေးပါမယ်အပေါ်မှာဆရာက3.12 အောက်မှာက4လို့ရေးပါတယ်။ဒါကိုဆရာတို့ထပ်ပြီးရှင်းမယ်ဆို x by 10 equal to ဒီကောင်ဒီဘာဖြစ်သွားလဲဆိုတော့7 by 2 by 4ဖြစ်ပါတယ်။ကြည့်ကြည့်ကောက်တဲ့အခါမှာ2ဒီ 4x equal to 7 by 2 multiply 10ဖြစ်ပါတယ်။နှစ်တက်လီနှစ်90ဖြစ်တဲ့အတွက် 4x equal to 35ဖြစ်ပါတယ်။ဒါကြောင့် x equal to 35 by 4ပါအစရာက35ကိုဘာလို့မလဲ၄နဲ့စားကြည့်ပါမယ်ဖြည်သည် 8.75 ဖြစ်တဲ့အတွက်အပြည့်မှန်ဒီဘာဖြစ်မလဲဆိုတော့ D ဖြစ်ပါတယ်ကဲဒီကစားနံပါတ်23ကိုကြည့်ပါမယ်ဟုတ်ပြီ23ကသူကဘာပြောလဲဆိုတော့တဲ့အဲသူကလူတစ်ယောက်ရှိတယ်ပေါ့လူတစ်ယောက်ကသူ့ရဲ့ဟိုကားတဲကိုဓာတ်စီဖြည့်တဲ့အခါမှာတဲ့သူကဘာလို့ဖြည့်လဲဆိုတော့ 12.4 ဂါလန်သူဖြည့်လိုက်တယ်ဝင်နော်ဖြည့်ပြတော့ပဲဆိုဒီသူ့ရဲ့ဒီကားမောင်းတဲ့ဟိုအော်တိုမီတာလို့ခေါ်တဲ့ကားမောင်းတဲ့သူကဒီလိုမျိုးပြတဲ့ထိုင်ဘွက်ရှိတယ်ပေါ့အဲ့ဒီတော့သူက reset တစ်ခေါက်ချ reset သူကအစနေသူပြန်သွားတယ်ပေါ့သူကဘယ်လိုဆိုတော့ဒီ gate ရောင်းတဲ့နေရာကိုသွားတဲ့အခါမှာသူ့ရဲ့ဒီကားရဲ့ဒီ speed တို့တော့ကားသွားတဲ့ speed ကိုသူကပြတဲ့ထိုင်ကိုသူက reset ချလိုက်တယ်တဲ့ချလိုက်တာမှာသူကဘာပြောလဲဆိုတော့အဲ့သူအဲ့လိုမျိုးသူက DCO သူဖြည့်ပြီးတော့သွားတယ်ပေါ့သွားချိန်မှာသူကဘာသွားဒရိထားမိလဲဆိုတော့အဲ့ဒီသူက 12.4 ကလည်းဖြည့်တဲ့ချိန်မှာတဲ့သူမောင်းလိုက်တဲ့မိုင်က 298.9 မိုင်ကိုရောက်သွားမယ်ဆိုရင်တဲ့တကားလန်ကိုသူဘဏ္ဍာမိုင်နဲ့သူကမောင်းတဲ့သူကတောင်းတယ်အဲ့တော့ဆရာတို့ကရှာပေးရမယ့်ပုံစံကဘယ်လိုရှာမလဲဆိုတော့298.9ကိုဆရာက 12.4 နဲ့ဘာလုပ်လဲစားမယ်အဲ့တော့298.9ကိုဆရာဘာလုပ်မလဲဆိုတော့ 12.4 နဲ့ဘာလုပ်လဲစားပါမယ်ကဲစားကြည့်ရအောင်298.9ကိုဆရာဘာလုပ်မလဲ 12.4 နဲ့စားတဲ့အခါမှာဖြည့်သည် 24.10 ရပါတယ်ဒါကြောင့်အပြည့်မှန်ဒီဘာဖြစ်မှာလဲ B ဖြစ်ပါတယ်ကဲဒီကစားနံပါတ်24ကိုကြည့်ပါမယ်ဟုတ်ပြီနံပါတ်24ကတော့ဘာပြောလဲဆိုတော့သူက plastic model company ပေါ့ဒါကဆရာတို့ plastic စံပုံစံငယ်ရှိတဲ့ company တစ်ခုဟာတဲ့သူကဒီဘက်တရီရှင်းလို့ခေါ်တဲ့ဒီလိုဒီရှင်းတစ်ခုပေါ့သူကရောင်းနေပေါ့သူကဘယ်လိုရောင်းလဲဆိုတော့ 1/2 scale နဲ့သူကရောင်းနေအဲ့ဒီဘက်တရီချစ်ကသာအကေးများသာတဲ့ဟိုပေါ့နော်200/864ပြရှိမယ်ဆိုရင်ねဒီ model ကဘာကိုတောင်းတာလဲဆိုတော့အရှိကိုသူကတောင်းတာဖြစ်ပါတကယ် model ဒီဘယ်လောက်မြင်လဲသူကတောင်းတာဖြစ်ပါအဲ့တော့ဆရာတို့ကဒီပုံစံတက်ဖို့တယ်ဆရာတို့ကmodel အမြင့်ကိုဘာလို့ပြရမှာလဲရှာပေးရမှာဖြစ်တဲ့အတွက်ဆရာဒီခုနလိုပဲအချို့လူပါအပေါ်မှာဆရာပါထားမလဲ x ကိုထားပါတယ်အောက်မှာဘယ်လောက်ထားမလဲ864ထားပါတယ်ဒ
ဒီဘက်မှာဘယ်လိုရေးမလဲ 1/288 လို့ရေးပါမယ်အဲကြောင့် h equal to ဆိုပြီးတော့ 1/288 ကိုဆရာက84နဲ့ဘာလုပ်မလဲမြောက်ပါမယ်အဲ့တော့ဆရာက864ကိုဆရာကဘာနဲ့စားမှာလဲဆိုတော့288နဲ့စားတဲ့ကံအဖြေသည်3ရတာဖြစ်တဲ့အတွက် model ရဲ့အရှိတိဘယ်လိုရှိတာအမြင့်ဒီဘယ်လိုလဲ3ဖြစ်ပါတယ်အဲကြောင့်အဖြေမှန်သည် c ဖြစ်ပါတယ်ကဲဒီကဆရာနံပါတ် 25 ကိုကြည့်ရအောင်ဟုတ်ပြီ25တော့ဘာပြောလဲဆိုတော့ဒီလူတစ်ယောက်ကပေါ့เนาะသူ့ရဲ့ဒီဆာရွက်ပုံမှာတော့ဘာတော့တွေ့မိလဲဆိုတော့45မိနစ်အတွင်းမှာမောင်းနိုင်တဲ့ခီးအကွာဝေးက28မိုင်မောင်းနိုင်တွေ့တယ်အဲအကယ်၍များသောဒီအတိုင်းမဲ့သူမောင်းမယ်ဆိုရင်ねဒီနှုံးတိုင်းမဲ့သူမောင်းမယ်ဆိုရင်ကြာချိန်က2နိုင်ခွဲကြာတဲ့အချိန်မှာသူဒီခီးဘလောက်ကိုရောက်ပြီလဲဆိုတော့တောင်းတာဖြစ်ပါဒီကမှာရှာပေးရမယ့်တန်ဖိုးဒီခီးအကွာဝေးဖြစ်တဲ့ဇာတ်လို့ဒီအချိုးတပုံစံနဲ့ပဲမလုပ်မယ်သပေးရမှာဖြစ်ပါတယ်။ကဲတွက်ကြည့်ပါမယ်။အဲ့တော့ဇာတ်တော့ကမလုပ်မလဲဆိုတော့ဂိမ်းမင်းကခုဆွဲတယ်အပေါ်မှာပါထားမယ် x ကိုထားမယ်။အောက်မှာကဇာတ်တော့ပါထားမယ်ဆိုတော့ကြာချိန်2နာရီကိုထားပါမယ်။အပေါ်မှာကမိုင်ဖြစ်တဲ့အတွက်ဒီမှာဆရာ28မိုင်ကိုရေးမယ်။သို့တော့ဒီမှာကနိုင်ဒီမှာကမိနစ်ဖြစ်တဲ့အတွက်ဇာတ်တော့ဒီမိနစ်ကိုနိုင်ပြန်ပြောင်းပေးရမှာဖြစ်တဲ့အတွက် 45 ပိုင်းဆရာ 60 လို့ရေးလိုက်ပါတော့မယ်။ဂျူနစ်ဒီပါဖြစ်ရမယ်။ဆိုင်တူညောင်းဖြစ်ပါတယ်။အဲ့တော့ဒီကဆရာတို့ကချင်းတဲ့အခါမှာဒီကောင်ဆရာတို့ကအဲ15345 15460ပေါ့။အဲ့တော့ဒီကောင်ဒီ 3/4 is equal to 27ကိုနှစ်နဲ့မြောက်ဒီကောင်ဒီ54ရတယ်ပေါ့။ဟုတ်ပြီ။ပြီးတော့မှဆရာတို့ဒီ is equal to ဆိုပြီးတော့54ကိုဆက်ဘာလုပ်မလဲဆိုတော့4 by 3နဲ့ဘာလုပ်မလဲမြောက်ပါမယ်ကဲမြောက်ကြည့်ပါမယ်54ကိုဆရာက4 by 3နဲ့မြောက်တဲ့အခါမှာအဖြစ်သည်82ရတာဖြစ်တဲ့အတွက်အကိမတ်သူဒီနှုံးအတိုင်းပဲမောင်းမယ်ဆိုရင်ရောက်မဲ့ခီးအကွာဝေးမိုင်သည်82မိုင်ဖြစ်တဲ့အတွက်အဖြစ်မှန်သည် A ပါဒီဖိုတိုတစ်ခုဆရာတို့ကတိုင်းတဲ့အခါမှာတဲ့ဘယ်လောက်လဲဆိုတော့2 inch wide by 12 inch tall လို့သူကပြောပါတယ်အဲ့ဒီဖိုတိုက HHY ဖြစ်မယ်ဆိုရင်နောက်ထပ်ပုံအစ်စ်ကဲတော့ကိုသူကတောင်းတာဖြစ်ပါတယ်။ဒါဆိုတော့ကခုနလိုပဲအချိုးတပုံစံနေနဲ့ပဲတပေးရပါမယ်။ဂိမ်းမျက်နှာခုစာတင်မှာဆွဲပါတယ်။သူကတော့ကိုတောင်းတာဖြစ်တဲ့စာပေါ်မှာ X ကိုရေးမယ်။အောက်မှာစာဘယ်လောက်ရေးမလဲ8ကိုရေးပါတယ်။တော့ဒီအပေါ်မှာဖြစ်တဲ့စာဒီအပေါ်က 3/2 လို့ရေးပါမယ်။ဒါကြောင့် X equal to 3/2 into multiply 8ပါ။နေ့လေးဒီရှိပစ်တဲ့အတွက်အပြေမှန်ဒီထွဲရပါ။အဲကြောင့်အပြေမှန်ဒီဘာလဲဆိုတော့ B ဖြစ်ပါတယ်။တက်နီကဆရာနံပါတ် 29 ပါ။ 29 ကတော့လူတယောက်ကတဲ့တမနစ်ကို264ပေလမ်းလျှောက်တယ်တဲ့။မိကောဘာလဲဆိုတော့တနာရီမှာလမ်းလျှောက်တဲ့မိုင်ကိုတောင်းတာဖြစ်ပါတယ်။အဲ့တော့ဆရာတို့ဒီပုံစံလေးစဉ်းစားကြည့်မယ်ဟုတ်ပြီနော်မခက်ပါဘူးလွယ်လွယ်လေးပါအဲ့တော့ဆရာတို့ကသူ့အတိုင်းစဉ်းစားမယ်264ကိုအပေါ်မှာထားမယ်အောက်မှာက10မိနစ်ပါပြောချင်တာကတော့10မိနစ်ကို264ပေးသွားတယ်ပေါ့သူကအဲ့ဒီပေကိုသူကဘာလို့ခိုင်းလဲဆိုတော့မိုင်နဲ့ဆရာတို့ဘာလို့ပေးရမှာလဲတက်ပေးရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဘလို့တက်မယ်ကောင်းစဉ်းစားကြည့်မယ်ပေါ့နော်အဲ့တော့ဇေရောကဒီပုံစံတွက်တဲ့အခါမှာဇေရောဒီတော့တမိုင်မှာက5280ပေရှိတာဖြစ်တဲ့အတွက်ဇေရောဒီ264ကိုဇာကဘာလုပ်မလဲဆိုတော့5280နဲ့ဘာလုပ်မလဲစားပါမယ်တခုတော့တမိနစ်မှာကတော့အာဝါအနည်းနဲ့ပြောဆိုရင်မိနစ်က60ရှိတာဖြစ်တဲ့အတွက်ဒီမှာဇာက 1/60 လို့ရေးလိုက်ပါမယ်ကဲဒါလေးတွက်ကြည့်ပါမယ်အဲ့တော့264ကိုဆရာက5280နဲ့စားမယ်အဲ့ဒီအဖြေကိုဆရာတို့ကဘာနဲ့ပြန်စားမှန်းဆိုတော့ 1/60 နဲ့စားတဲ့အခါမှာအဖြေဒီဘယ်လောက်ရလဲဆိုတော့3ရတာဖြစ်ပါတယ်။ဒါဆိုဒီတဏှာကြီးကို3မှန်အောင်နဲ့သွားတာဖြစ်တဲ့အတွက်အဖြေမှန်သည် A ဖြစ်သွားပါတယ်။ဒီဒီကမှာဆရာနံပါတ် 28 ကိုကြည့်ပါတယ်။ 28 ကဘာလဲဆိုတော့ဆရာဒါစင်ပါတဲ့တက်တာတစ်ခုတည်းရဲ့ကြတဲ့ငွေကတဲ့ $3.6 ကြမယ်ဆိုရင်တစ်ခုကိုဘယ်လောက်ကြရဲသူကတောင်းပါတယ်အဲ့တော့ဆရာတို့က3.6ကိုဘာနဲ့စားမှလဲဆိုတော့ဒါစင်မှာ12ခုပါတာဖြစ်တဲ့အတွက်စနစ်စားမယ်ပေါ့အဲ့တော့မှ3.6ကိုဆရာဘာနဲ့စားမလဲ
စနဲ့စားပါမယ်။ကဲစားကြည့်ပါမယ်။3.6 ကိုဘာနဲ့စားမှာ12နဲ့စားတဲ့အခါမှာအဖြစ်သည် 0.3 ရတာဖြစ်တဲ့အတွက်တစ်ခုရဲ့တန်ဖိုးသည် 0.3 ဖြစ်ပါတယ်။ဒါကြောင့်အဖြစ်မှန်ဒီပါလဲဆိုတော့ B ဖြစ်ပါတယ်။ကဲဒီကစားနံပါတ်29ကိုကြည့်ပါမယ်။အဲ့တော့29ဆိုတာပြောလဲဆိုတော့ဒီပေါ့နော်အဲဒံဝေး 4.5 ဂါလန်လောင်ကျွမ်းတဲ့အခါမှာတဲ့ရောက်ရှိတဲ့မိုင်က69မိုင်ရောက်တယ်။အကင်းများသာ16ဂါလန်သာလောင်ကျွမ်းသွားမယ်16ဂါလန်သာဒီဆိုကားထဲမှာရှိမယ်ဆိုရင်ပေါ့နော်ဘဏ္ဍမိုင်ကိုသူခရီးရောက်မယ်သူကမေးတာဖြစ်ပါတယ်။အဲ့တော့ဆရာတို့ကအချို့လူနေနဲ့ပဲတွက်မှာဖြစ်ပါတယ်။ဂိမ်းမြစ်နှစ်ခုဆွဲပါမယ်။အပေါ်မှာ is ထားမယ်အောက်မှာက16ထားပါမယ်အပေါ်မှာက99ထားမယ်အောက်မှာက 4.5 ထားပါမယ်ဒါကြောင့် s equal to 99 over 4.5 multiply 16ရေးပါမယ်ကဲဒါလေးကိုတွက်ကြည့်ရအောင် 99 over 4.5 multiply 16ဖြစ်တဲ့အတွက်အဖြေမှန်သည် 352 ဖြစ်ပါတယ်အားကြောင့်အဖြေမှန်ဒီ C ဖြစ်သွားပါတယ်ကဲဒီကစားနံပါတ်30ပါနံပါတ်30ကဒီမှာပေးထားတဲ့အချိုးနှစ်ခုကတူလားလို့သူမေးတာဖြစ်ပါတယ်အဲ့တော့ဆရာတို့ကဒီပုံစံအချိုးတူလားမဟုတ်လားသိဖို့လဲဆရာတို့ဒီတိုင်းစဉ်းစားပါမယ် 14 by 21 equal to 48 by 72ရေးပါတယ်ချက်ချင်းကမြောက်ပါတယ် 14multiply 72 equal to 21 multiply 48လို့ရေးပါတယ်။ကဲ၊နောက်ကြည့်ပါမယ်။14ကို82နဲ့ညောက်တဲ့အခါမှာအဖြစ်သည် 1800 ပါတယ်။ဒီဘက်ကိုလည်းညောက်ကြည့်ပါမယ်။27ကိုဆိုတော့ဗာနေညောက်ပါလဲဆိုတော့ 48 နဲ့ညောက်တဲ့အခါမှာသူဒီလေ 1800 တာဖြစ်တဲ့သူဒီအချိုးတူပါတယ်။ဒါကြောင့်ဒီကောင်အဖြစ်ဒီပါဖြစ်မယ်။ yes ဖြစ်သွားပါတယ်။37ပါတော့ဒံဝေတကာလန်ရဲ့ကြတင်ငွေက 3.15 ဒေါ်လာကြပါတယ်တဲ့အဲ့တော့ဒီစားတို့ဂါလန်ကိုဓာတ်ဆီဂါလန်ကိုဝယ်တဲ့အခါမှာကုန်ကြတဲ့ကြတင်ငွေကိုတွက်ဖို့တွက်ဆက်အောက်မှာ equation တွေပေးထားပါတယ်အဲ့တော့စားတို့ကစဉ်းစားမဲ့ချက်ကဘာလဲဆိုတော့ a နဲ့ d ကိုပဲဘာလို့ပေးရမှာလဲရွေးပေးရမှာဖြစ်ပါတယ်အဲ့တော့အရင်မှာက c ဒီကြတင်ငွေပါကြည့်ဒီဂါလန်တကာလန်ကိုပြောတာဖြစ်တဲ့အတွက်တကာလန်ကို 3.15 ကြမယ်အဲ 3.15 ကိုဇာတို့ကနောက်မှရှိတဲ့ဂျီနဲ့ညောက်မယ်ဆိုရင်တကာလန်ကိုကြောင်းတင်းတင်းမြောက်မယ်ဇာတို့ကညောက်ပါတင်းမြောက်တကာလန်ကိုညောက်ဖြစ်တဲ့ဇာတို့ဒီအဖြစ်မှန်ဒီနံပါတ်ဒီကိုရေးပါအကြောင်းလဲဆိုတော့တကာလန်ရဲ့ကြတဲ့ငွေကိုဂါလန်နဲ့ဘာလို့ပေးရမှာလဲမြောက်ပေးရမှာဖြစ်တဲ့အတွက်ဒါကြောင့်အဖြစ်မှန်ဒီဂျီဖြစ်ပါတယ်ကဲဒီကဇာတို့နံပါတ်32ကိုကြည့်ပါမယ်။သူကဆရာတို့ကသူအောက်မှာဇယားလေးပေးထားတယ်ပေါ့။ဒီဇယားပေးရတဲ့အထက်မှာဆရာတို့ဒီမှာလွတ်တဲ့အတန်းကိုဆရာတို့ကဖြည့်ပေးရမှာဖြစ်ပါတယ်။အဲ့တော့ဆရာတို့ကမတိကိန်းထားပါမယ်။ x လို့ထားပါမယ်။ဆရာတို့က x ကိုတည်ပြီးတော့40နဲ့စားမယ်။ရေးပါတယ်။ x by 40ရေးပါတယ်။ equal to ဘာလို့ဘာလို့ဒီဘာလဲဆိုတော့ 3 by 5 လို့ရေးပါတယ်။အကြောင်း x equal to 3/5 multiply 40ရေးပါလေ။ငါတလီငါငါရှိဆို3လီ24ပါ။ဒါကြောင့်အဖြေမှန်ဒီ24ဖြစ်ပါလေ။ဒီပုံစံကိုလည်းဒီတိုင်းတွက်ပါမယ်။ 8 over 40 equal to 5/8 လို့ရေးပါလေ။အကြောင်း x equal to 5/8 multiply 40ပါ။54040ဖြစ်တဲ့အတွက်အဖြေမှန်ဒီ25ရပါတယ်။ဒါကြောင့်အဖြေမှန်ဒီတန်းမှာ25လို့ရေးပါမယ်။ကဒီကစားလို့နံပါတ်33ရှိပါမယ်။ဟုတ်ပြီ။တုံးမတော်တော့ဘာပြောလဲဆိုတော့လူတစ်ယောက်ကတဲ့9နာရီမှာမိုင်300မောင်းခဲ့တယ်တဲ့။ဟုတ်ပြီ။အဲ့တော့ဒန်နီရဲ့ unit rate ကိုစားတော့ကသုံးပြီးတော့ဘာကိုတောင်းလဲဆိုတော့ဒီကြာချိန်ရဲ့သူမောင်းတဲ့ကြာချိန်ရဲ့ပြီးတော့သူရောက်ရှိတဲ့အကွာဝေးရဲ့ဈာန်ထဲမှာရှိစွတ်ပြဆိုတော့ပဲဖော်ပြပေးရမှာဖြစ်ပါတယ်။ဒါဆရာတို့က300ကို9နဲ့စားကြည့်ပါမယ်။ဘယ်လောက်ရလဲ60ရပါတယ်။အဲ60ဆရာတို့ကဘာလို့မလဲ60ဒီတနည်းအားဖြင့်ဘာလဲဆိုတော့သူ့ရဲ့ unit rate ပါ။အကင်းမှာဆရာတို့က
တစ်နိုင်သွားမယ်ဆိုရင်မိုင်60ရောက်မယ်အတိတ်ပဲဖြစ်ပါတယ်။နှစ်နိုင်ဆိုရင်မိုင်100သုံးနိုင်ဆိုရင်မိုင်150ဖြစ်တဲ့အတွက်ဒီမှာရှိတဲ့ d ဒီ distance ကိုပြောပါတယ် distance ကိုဆရာတို့က60နဲ့ time ထိန်းခန့်နဲ့မျှောက်လိုက်မယ်ဆိုရင်သူရောက်ရှိမယ်အကွာအဝေးရမှာဖြစ်တဲ့အတွက်သုံးသက်သွင်းအဖြေကြည့်ဖြစ်မယ် d ဖြစ်ပါတယ်ကဲဒီကဆရာနံပါတ်34ကိုကြည့်ပါမယ်သူကလည်းဒီအချိုးနှစ်ခုတူလားမတူလားတောင်းတာဖြစ်ပါတယ်ကဲတွက်ကြည့်ပါဦးမယ်เราจะปฐมอจุทุกยีมเลยป่ะ80 over 81 equal to 34 over 154 だから18 multiply 154 equal to 81 multiply 34 के ញောက်ជីပါမယ်78ကိုបាញောက်มาလေ154နဲ့ញောက်တယ်အဖြစ်ဒီ2772ရပါတယ်တခါ67ကိုဗာနဲ့မြှောက်ပါလေဆိုတော့30နဲ့မြှောက်တဲ့အခါမှာအဖြစ်ဒီ2954ပါဒီမှာမတူတာဖြစ်တဲ့အတွက်အဖြစ်မှန်ဒီ no လို့ဆောက်ပါလို့ပြရမယ်ရွေးပြရမှာဖြစ်ပါတယ်ခေဒီကဆိုနံပါတ်35ကိုကြည့်ပါမယ်ဟုတ်ပြီ35ကတော့ဗာပြောလေဆိုတော့တဲ့အမင်းတော့အဲသူကဒီစောက်ဆိုင်မှာအယောင်ပွဲတစ်ခုချင်းပါတယ်ကျင်းပတဲ့အခါမှာသူကဘာလို့ပြောပြီးရောင်းလဲဆိုတော့ဒီဆောက်ဆိုင်ထဲမှာရှိတဲ့ဆောက်အားလုံးကိုတဲ့ချော့စင်းနဲ့ရောင်းတယ်။ဟုတ်ပြီနော်။သူကဘာလို့ပြောလဲဆိုတော့ပုံမှန်ရောင်းစေးက12.95ဒေါ်လာကျမယ်ဆိုရင်အဲ့ဒီကာလအတွင်းမှာဝယ်မယ်ဆိုရင်တော့7.77ပဲကျမယ်တဲ့။ဘာလို့ပြောတယ်။သူကဘာတော်လဲဆိုတော့အဲ့ဒီနှုံးထားတဲ့သူကချော့စင်းချထားမယ်ဆိုရင်တဲ့ဆောင်ကမူရင်းရောင်းစေးက 18.50 ဖြစ်မယ်ဆိုရင်ဆရာတို့ဒီအဲ့ဆောက်ကရောင်းစေးဘယ်လောက်လဲဘာလို့ပြရမလဲရှာပြရမှာဖြစ်ပါတယ်ဆရာတို့ကဘာလို့လဲဆိုတော့ရောင်းစေးကိုရှာမှာဖြစ်တဲ့ဆောက်ဒီအချိုးသူနဲ့တွားပြီးတော့တက်မှာဖြစ်ပါတယ်ဆရာတို့ကကိန်းမြစ်နှစ်ခုဆွဲတယ်ပေါ်မှာ x ထားမယ်အောက်မှာဆရာတို့ကဘာထားမလဲဆိုတော့ 18.50 ထားပါမယ်အောက်တီရောင်းစေးအပေါ်တီရှော့စေးဖြစ်ပါတယ်အစရုကရှော့စီကိုရှာမှာပြတော့ရှော့စီတန်ဘူးက 7.77 မှာရောင်းစီတန်ဘူးက 12.95 ပါ။ဒါကြောင့် x equal to 7.77 over 12.95 multiply 18.50 ရေးပါမယ်။ကဲတွက်ကြည့်ရအောင်နော်။ 7.77 over 12.95 multiply 18.5 ဆိုတော့အဖြစ်ဒီ11.1 ရပါတယ်။အကြောင်း short day တန်ဖိုးဒီ 11.1 ဖြစ်တဲ့အတွက်အဖြေမှန်ဒီ D ဖြစ်ပါတယ်။36ပါ။နံပါတ်36ကသူကဘာလဲဆိုတော့မနစ်ကတော့ဟာတဲ့ဒီ base for အသင်းရဲ့ manager ကတဲ့ဒီပေါ့နော်ဒီသူတို့ရဲ့ဒီ base for အသင်းကိုသူကအထောက်အကူရဖို့အတွက်သူကပစ္စည်းအမျိုးပေါင်း60ဝယ်တယ်။အဲ့ဒါကိုကျတဲ့ငွေကဒေါ်လာ1620ကျတယ်တဲ့။ဒီနှစ်မှာအတ္တိဈေးနှုန်းအတိုင်းပဲ base for ပစ္စည်းတွေကိုသူဝယ်တယ်ပေါ့။ဝယ်တဲ့အခါမှာ तू ကဘလောက်ဝယ်မယ်ဆိုသူမဆုံးဖြတ်ကြသေးဘူး။မိကုန်းတောင်းတာကဒီ and the base for ကိုပြောတာဖြစ်ပါတယ်။ဒီက total price ပါ။အဲ့နှစ်ခုရဲ့ဆက်သွယ်ချက်ကိုလည်းပြရမယ်။ရှာပြရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့1620ကို60နဲ့ပါလို့မယ်စားလိုက်မယ်စားကြည့်မယ်1620ကို60ဆိုအဖြစ်ဒီ220ရတယ်220ကတော့ပါနှုံးတစ်ခုအဲ့တော့ဟုတ်ပြီအဲ့တော့ဆရာတို့ကကြာသင်းဝေကိုရှာမှာဖြစ်တဲ့အတွက်တစ်ခုဝယ်ရင်28ဒေါ်လာကြာမှာဖြစ်တဲ့အတွက်နှစ်ခုဝယ်ရင်54ဒါကြောင့်အဖြေမှန်ဒီဘာဖြစ်မှာလဲ C ဖြစ်ပါတယ်အဲ့တော့စဉ်းစားကြည့်ပါကောင်းတွေ့လို့ဟုတ်ပြီနော်ကဲဒီကမှာဆရာနံပါတ်39လေးကြည်ပါမယ်။ဟုတ်ပြီ39ကတော့ဘာပြောလဲဆိုတော့တဲ့အဲသူကဘာတဏှာကြီးကိုကားတစ်စီးက85မိုင်နှုံးနဲ့သွားမယ်ဆိုရင်တဲ့တမနစ်ဆိုရင်ကားကဘလောက်ရောက်လဲသူကမေးတယ်။အဲ့တော့ဆရာတို့ကပေးချက်ကိုဒီလိုရေးရမယ်ဒီခါကျတော့
ဥစ္စာတော့ဆရာမပြင်းတော့ဘူး85မိုင်သွားတဲ့အခါမှာတက်နိုင်ရောက်တယ်ဟုတ်တယ်နော်သူကခီးအကွာဝဲကိုတောင်းမှဖြစ်တဲ့တစားတော့ဒီ S ကိုရှာမယ်ပေါ့အဲ့မှာကသူက10မိနစ်ပြောတယ်ဒါပေမဲ့10မိနစ်ကိုဆရာတို့က unit တူအောင်ဆရာတို့ပါလိ9ကိုပြောင်းမှဖြစ်တဲ့ဒီမှာဆရာက1 by 60လို့ရေးလိုက်မယ်အခြေခံရောက်တဲ့အခါမှာ S equal to 75multiply 1 by 60ရေးပါမယ်။ဟဲ့ဒါရဲစာကြည့်ပါမယ်။85ကိုဆရာက60စတဲ့ကောင်အဖြေသည် 1.25 ရပါတယ်။ဒါကြောင့်အဖြေမှန်သည်တမနစ်ဆိုရင်သူသည် 1.25 မိုင်ရောက်မှာဖြစ်ပါတယ်။ဒီကမှာနံပါတ်38ပါ။ဟုတ်ပြီ။တော့ဘာပြောလဲဆိုတော့5 quad pot ကနေပြီးတော့သူကစက်ပြာခွက်က20ခွက်ရတယ်တဲ့အကိမားက9ခွက်ပေါ့ဆိုရင်စက်ပြာခွက်ဘလောက်ပို့ပြီးသူကရမယ်သူကတောင်းတာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီပုံစံထွက်တဲ့ခါမှာပထမစက်ပြာခွက်အရေရွက်ကိုရှာပါမယ်အချိုးလူနဲ့တွက်မှာဖြစ်ပါတယ်အပေါ်ကို x ထားမယ်အောက်ကို9ထားမယ် x ဒီစက်ပြာခွက်ဖြစ်တဲ့အတွက်အပေါ်မှာဆရာက20ထားမယ်အောက်ကိုဆရာက9ထားလိုက်ဒါကြောင့် x equal to 20 by 5 multiply 9လို့ရေးပါ5 4 20ဘာလို့လဲ4 9 36ဖြစ်တဲ့အတွက်36ရပါတယ်ဒါပေမဲ့သူကဘလောက်ပို့ပြီးတော့လိုအပ်လဲမေးတာဖြစ်တဲ့အတွက်ဘာလို့ပေးရမလဲဆိုတော့36ခဲကနေ80ကိုဘာလို့ပေးရမလဲနှုတ်ပေးရမှာဖြစ်တယ်အဖြေသည်16ခွဖြစ်ပါတယ်အဲကြောင့်အဖြေမှန်သည် C ဖြစ်ပါတယ်ဂျောင်းပြီးတော့ A ကိုလည်းဝေးကောင်းရင်းနဲ့ပါဒါကမေးခွန်းရဲ့လဲစားမှုဖြစ်ပါတယ်ခေဒီကဆောက်နံပါတ်39ကိုကြည့်ပါမယ်39ကတော့ဆက်ဒါကခုနလိုပဲပေါ့အရင်မေးခွန်းအတိုင်းပဲပေါ့နော်သူကဆက်လို့ဒီပုံစံထွက်တဲ့ခါမှာအဆင်ပြေသူကဖော်မူလာကိုသူကထောက်ခိုင်းတာဖြစ်ပါတယ်အဲ့တော့ဆက်တော့ဒီပုံစံတွက်ဖို့တဲ့ဆက်တော့ဒီ82ကို3နဲ့ရန်စားမယ်24ရတယ်ဟုတ်ပြီနော်အဲ့တော့ပြောချင်တာကဓာတ်စီတကားလန်ဖြည့်တိုင်းဖြည့်တိုင်းမှာ24မိုင်ရောက်မှာဖြစ်တဲ့အတွက်အဖြေမှန်ဒီဘာဖြစ်မှာဆိုတော့ A ဖြစ်သွားပါတယ်ကဲဒီကဆောင်းနံပါတ်40ကြည့်ပါမယ်40ကဘာပြောလဲဆိုတော့အလင်းရဲ့အလင်းကားတဲ့တစ်စက္ကန့်ကိုမိုင်ပေါင်း 38,600 မိုင်သွားတယ်တဲ့နေကနေအလင်းရောင်ကsorry no နေကနေကဘာနေနေအကွာဝေးကမိုင်ပေါင်း63တန်းဝေးမယ်ဆိုရင်နဲ့အဲ့ဒီအလင်းကြာချိန်ကိုတောင်းတာဖြစ်ပါတယ်ကြာချိန်ကိုဆရာတို့ကဗာနဲ့ဖော်ပြပေးရမှာဆိုတော့မင်းနဲ့ဖော်ပြပေးရအဲ့တော့ဆရာတို့ကဒီကောင်လေးကိုဆရာတို့ကရေးတဲ့အခါမှာ 38,600 ရေးမယ်အောက်မှာဆရာ1စက္ကန့်ရေးမယ်38,600အမှားဆက်ဘလောက်ရေးမယ်1လို့ရေးပါမယ်ပြီးအပေါ်မှာကမိုင်ပေါင်း63တန်းအောက်မှာကကြာချင်း x ကိုရေးပါမယ်ဒါဆရာတို့က x ကိုလိုချင်ရင်နဲ့63တန်းကိုဘာနဲ့စားမှာလဲဆိုတော့ 38,600 နဲ့စားမယ်ဒါကြည့်မယ်နော်63တန်းဖြစ်ဘလောက်ရလဲ900ရတယ်အဲ့ဒီ900ဒီပါလဲစက္ကန့်ဖြစ်ပါတယ်သူကမိနစ်နဲ့ပေါ်ပြပေးရမှာဖြစ်တယ်ဆရာဒီ900ကိုဘာနဲ့စားမှာလဲဆိုတော့6ဖန်စားတယ်ဖြစ်ဒီ8/3 ရပါတယ်ဒါကြောင့်ဆရာတို့ဒီ10မိနစ်နဲ့3/4မိနစ်ကြာတာဖြစ်ပါတယ်ဒီကဆရာနံပါတ်41ပါအဲ့တော့41ကသူကဘာပြောလဲဆိုတော့တပေါင်းကိုဝယ်တဲ့အခါမှာကြတဲ့ငွေက 1.79 ကျမယ်ဆိုရင်နဲ့ကျွန်တော်မှာအကေပတ်စံက 70.37 ရှိမယ်ဆိုရင်ဘယ်နှပေါင်းဝယ်လို့ရတော့တောင်းတာဖြစ်ပါတယ်အဲ့တော့ဇာတ်တော့ကဒီပုစာကိုဒီလိုတက်ပါမယ် 1.79 by 1 equal to ဒီမှာက 70.37 by x ဆိုရေးပါအဲ့တော့ s equal to 70.37 by 1.79 ပါ။ k
Okay, တွေ့ကြည့်လိုက်ပါဦးမယ်စက်ခွန်တသက်မှာ3ခွန်ကိုဆရာကဗာနဲ့စားမယ်ဆိုတော့ 1.7 နဲ့စားတဲ့ခါမှာအပြည့်တည်း 9.7 ရပါပြီသူဒီဘာမှလည်းပေါင်ဖြစ်ပါမယ်ဒါပဲညီလေး Und da kann wie war ညီလေးနော်